အားလုံးမင်္ဂလာပါရှင်အခွင့်အလမ်းတီဗီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့အခွင့်အလမ်းတီဗီချန်နယ်ရဲ့ပရိသတ်ဂျီရိုကိုဆောင်းပါရှင်ကြည့်ကြည့်ရှင်းတတ်ထားတယ်ဝင်နေရဲ့စိတ်ဓာတ်ကိုဖြည့်ဆင်းနေတော့အရာများဆိုတဲ့ဆောင်းပါလေးကိုပြပြပေးတော့မှာပဲဖြစ်ပါတယ်ဒီအကြောင်းလေးကိုစာပြီးမပြောခင်မှာကျမတို့ရဲ့အခွင့်အလမ်းတီဗီချန်နယ်ကိုလိုက်ကန် subscribe လောက်ထားပေးဖို့မမေ့ပါနဲ့နော်ဗီဒီယိုအသစ်တွေတင်တိုင်းအရင်ဆုံးကြည့်ရှုခွင့်ရအောင်လေပေးနာကနိုတီဖိုင်လေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်ပရိသတ်ဂျီရိုရဲ့အလုံးမပြောတဲ့တချို့မှမရှိတဲ့ဝန်ထမ်းတွေကို အကောင်းဆုံးဝန်ထမ်းတွေလို့ဘလို့မှတတ်မှတ်နိုင်မှာမဟုတ်ပါဘူးဝန်ထမ်းတွေရောက်ရဲ့အလုပ်ပေါ်စိတ်ပြတ်နေမှုကအဖွဲ့ထဲမှာရှိတဲ့တခြားသောဝန်ထမ်းတွေကိုလည်းတက်ရောက်မှုရှိပါတယ်အဖွဲ့ဝင်အားလုံးရဲ့အလုပ်လုပ်ဆောင်နိုင်စွမ်းနဲ့ရလဒ်ကောင်းတွေကိုလည်းထိခိုက်စေနိုင်ပါတယ်ဒါအပြင်ဝန်ထမ်းတွေကိုအလုပ်မှတက်ကြွအောင်မစွမ်းဆောင်နိုင်တဲ့မန်နေဂျာကိုညံ့ပြင်းတဲ့မန
protest statement ni rego salat lo sang nai mi phit par de winan ni ga company ye ji ma de pyaung le mu re ne ni phyu ha cha mat mu re de ma pa win kwe mi ya bu so yin le a lo po yong ji chan ne sait a that tan mu re yo la that par de ta chang long ngan kwe a pyaung le pha ri lo me de lo sang me so ra rego tu ro go a ti pe ba အကောင်းဆုံးကပြောင်းလဲမဲ့အစီအစဉ်အတင်းနဲ့ရှင်မန်းချက်တွေချမှတ်ရမှာသူတို့ကိုဝင်ပါခိုင်းရင်အကောင်းဆုံးပါပဲကုမ္ပဏီရဲ့ကိစ္စရဲ့အတိုင်းမှာသူတို့ကိုမပါဝင်ခိုင်းနိုင်ဘူးဆိုရင်တော့ပြောင်းလဲမှုတွေမလုပ်ဆောင်ခင်တေချာပေါက်ကြိုတင်ရှင်းပြဖို့လိုပါတယ်ဌာနတစ်ခုချင်းစီကဝန်ထမ်းတွေကိုဘာကြောင့်ပြောင်းလဲရတယ်ဘယ်လိုအစားထိုးလုပ်ဆောင်မယ်ဆိုတာကိုရှင်းပြရပါမယ်နောက်ထပ
ယ်သူတို့ရဲ့အပြစ်တွေကိုပဲ focus လုပ်ပြီးတော့တော်တဲ့အချက်တွေကိုမချီးကျူးဘူးဆိုရင်နောက်ထပ် project အသစ်တွေမှာတက်တက်ကြွကြွပါဝင်ဖို့အားရလာပါလိမ့်မယ်သူတို့ရဲ့အားထုတ်မှုကိုထိန်ချမ်းပြီးအထက်လူကြီးတော်လိုပဲအောင်မြင်တာမျိုးပြောဆိုမိရင်အလုပ်အပေါ်တန်ဖိုးထားမှုလေးစားမှုကိုပို့ပြီးတော့ပြက်ပြားစေပါတယ်ဝင်လန်းတွေကိုဘယ်အရာတွေကမှားနေပါတယ်လို့ထောက်ပြတတ်တယ်ဆိုရင်ဘယ်အရာတွေမှာတော့တော်တယ်ဆိုတာကိုလည်းပြောနိုင်ရမှာပဲဖြစ်ပါတယ်။အသေးစိတ်ကအစာလိုက်ပြီးစီမံလွန်းတာကလည်းဝင်လန်းတွေကိုစိတ်ပျက်စေပါတယ်။ကိစ္စတတိလေးတွေကအစာကိုကဝင်ပါပြီးဆုံးဖြတ်ပေးနေမယ်ဆိုရင်ဝင်လန်းတွေအနေနဲ့စိတ်ဖိစီးလာမှာပဲဖြစ်ပါတယ်။ကိုယ့်ရဲ့ကျွမ်းကျင်မှုတွေကိုဝင်လန်းတွေအပေါ်မှာပဲအချိန်ကုန်နေစေတာကကိုယ့်ကိုပင်ပန်းစေသလိုအလုပ်လည်းမတွင်စေပါဘူး။ဒီလိုအသေးစိတ်ကအစပါဝင်ဆုံးဖြတ်ခြင်းကဝန်ထမ်းတွေရဲ့စွမ်းဆောင်ရည်နဲ့တီထွင်ဖန်တီးနိုင်စွမ်းတွေကိုကြာရှင်းစေနိုင်ပါတယ်။သူတို့ကိုများများဆုံးဖြတ်ပိုင်ခွင့်ပေးတာအကြံဉာဏ်တောင်းခံတာရရှိလာတဲ့အကြံဉာဏ်တွေထဲကမှကောင်းတာကိုယူသုံးတာမျိုးတွေလုပ်သင်ပါတယ်။ဒါအပြင်ကုမ္ပဏီအတွင်းမှာလှုပ်ဝှက်ချက်တွေများလွန်တာကလည်းဝန်ထမ်းတွေရဲ့အလုပ်အပေါ်ထားတဲ့စိတ်ခံစားချက်ကိုပျက်စီးစေပါတယ်။ကုမ္ပဏီရဲ့ဘဏ္ဍာရေးအခြေအနေပြောင်းလဲမှုဒါမှမဟုတ်တခြားသောလုပ်ငန်းတွေနဲ့ပူးပေါင်းရမယ့်အခြေအနေစတာမျိုးတွေဖြစ်လာခဲ့ရင်တော့ဝန်ထမ်းအားလုံးကိုပွန့်ပွန့်လင်းလင်းအသိပေးလိုက်တာပိုကောင်းပါတယ်။ကောလာဟာလာတွေနဲ့နေထိုင်ခိုင်းတာကသူတို့ကိုတန်ဖိုးမထားသလိုဖြစ်စေနိုင်ပါတယ်။အလုတ်ကဘလို့ဥတီချက်နဲ့ရှေ့ဆက်နေလဲအကျိုးမြတ်ကိုဘယ်အနေရရှိမှာလဲဆိုတာတွေကိုမသိရရင်ဒါမှမဟုတ်သူတို့ရဲ့မိဂုံတွေကိုအချိန်နဲ့တပြေးညီမဖြည့်ပေးနိုင်ဘူးဆိုရင်ကုမ္ပဏီအပေါ်ထားရှိတဲ့တန်ဖိုးထားမှုနဲ့စေတနာတွေကိုလည်းပျက်စီးစေနိုင်တာမို့လို့အခုပြောပြသွားခဲ့တဲ့အချက်တွေကိုတော့သတိထားပြင်ဆင်သင်ပါရနော်ပရိသတ်ကြီးတို့ရဲ့အခုပြောပြပေးခဲ့တဲ့အကြောင်းအရာလေးကတော့ဝင်းနှဲရဲ့စိတ်ဓာတ်ကိုဖျက်ဆီးနေသောအရာများဆိုတဲ့ဆောင်းပါးလေးကိုပြောပြပေးခဲ့တာပဲဖြစ်ပါတယ်ဒီဆောင်းပါးလေးကိုဖတ်ပြီးတော့ကိုအခုလုပ်နေတဲ့လုပ်ငန်းခွင်တွေမှာဒီထက်ပိုပြီးပြောင်းလဲမှုတွေရရှိနိုင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရနော်ကြည့်ရှုနာစင်အားပေးခဲ့ကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်